မောက်တည်ဟာတိတာပေါ့ခမကြုံမင်းမောက်တည်ခမလည်းကြုံမင်းမောက်နဲ့မကင်းဘူးကျွန်တော်အဲ့ဒါကြီးရုံနဲ့ကျွန်တော်မရှိဘူးခင်ဗျဘာတွေပြောခင်ဗျလည်းဘာတွေပြောနေလဲကျွန်တော်ကတိတယ်ဆိုတဲ့အကြောင်းပြောပြတာခင်ဗျကဘာဖြစ်လဲဘာပြရမလဲကျွန်တော်တင်မောသားအေးတိတယ်ကျွန်တော်ရသမားပတ်စံမိမောက်ကုန်းအပ်ခုမိမောက်လွမ်းလို့ဆိုဒီမှာပြီးရောက်လာအိမ်ကိုရောက်တော့တကားလေးခောက်တောက်ထဲတဲ့မိမလှမ်းအော်အလဲမကြသေးဘူးတဲ့2 နာရီလောက်နေမဝင်ခဲ့တဲ့ဟဲ့လို့ဒါငါ2 ယောက်ကြာနင်းလင်းလို့တော့လင်း2 ယောက်ကြိုက်လာမှပြောနေတဲ့မြန်မာနိုင်ငံမှာနေရမလားတဲ့နိုင်ငံကြီးသက်ပြည်သားမှာပေါ့တဲ့နောက်မှာတဲ့စီနီယာဂျူနီယာတွေရှိတယ်အဲ့ဒါကျွန်တော်စိတ်ပြုတ်လို့ထွက်လာခဲ့တာဗျာဒါမျိုးတော့မခံနဲ့ကျွန်တော်ယောက်ျားလေးတွေတိတ်ခါကြကိုသွားမလားခရီးပြီမဆုစီလူကျွန်တော်မရှိအောင်ဘယ်နှကြကြတယ်ဒါမှဘာတွေပြောနေတာတော့မဟုတ်ဘူးလေအကူကဘာမရှိတာလဲကျုံမင်းမောက်လေရန်စပတ်ဆိုင်လေးကုန်အပ်တာကျွန်တော်မှတပြားမှမရှိဘူးလူနဲ့သွားပဲကျန်တော့တယ်လူနဲ့သွားကြံတာအဲ့ဒါဘာဖြစ်လို့လက်ဦးမို့လို့ကယ်ရီလာငါတော့ချင်းချင်းလျှောက်ပါအငယ်တက်စီကဖို့တော့ပါတာဗောဗျ၄ 000တော့ပါတာဗော၄ 000ပါဟုတ်တယ်၄ 000ပါရနော်နိုင်ကွက်တော့သူမိတ်ကက်တွေပါလိမ့်တနခါးတွေပါလိမ့်ပြီးလိမ့်နေလို့ကြာနေတာဘာမိတ်ကက်တွေလိမ့်တနခါးတွေလိမ့်နေအဓိကကြီးတယ်ကြာအေးကျွန်တော်လည်းကြာတည့်ရဲများလားမသိဘယ်ရသေးရမှာလဲဗျာသေးရဆိုတာတကယ်မရှိဘူးယုံနှန်းစကားတွေပါဟာအဖိုးကြီးဟာဟဲ့ဒါငါတို့ရက်ွက်တွေကဘာကြီးကြံလဲကွာဘာကြီးလဲဟမ်ဘာလို့လာဟောင်းကြီးဒီလေတော်တော်မစားဘူးမေးပါလေပြောနေမဟုတ်ဘူးလေငိုနေတာဘာလို့လာငိုနေတာလဲလို့ငါယူလာတဲ့ဆေးတော့ထုတ်ပျောက်သွားလို့ကွာဘာကြီးယူလာတဲ့ဆေးတော့ဘာဆေးတော့ WY နဲ့ WY ဘာကြီးဝိရပို့ကောင်းဟဲ့ငါ့ကိုထောင်လေးရအောင်တော့ပို့ကောင်းကြောင်းပြောပြတယ်ဘာကြီးကျွန်တော်အကောင်းပြောနေတာဘာဆေးတော့ဘာဆေးတော့လဲဆိုတော့မင်းတို့ချမ်းမြတာကြီးကနေဖရကွန်းရဆိုင်ဆိုတာကြားဘူးလားတင်မင်းတို့ကလေကွာဒီလောက်တော်မှာဆယ်လီကြီးကိုကွန်းရဆိုင်10 နှစ်ရောင်းရင်းနဲ့လေးဓာတ်ခွေးတိုက်ဆောက်ပလိုက်တာလေကွာ MC မှာတော့ပါတယ်လေမင်းတို့မသိဘူးလား16နှစ်ပါ16နှစ်အေးညတွေ့လိုက်ဦးမေဆိုတာငါတငယ်ချင်းအေးခောက်ကြီးကွာငမင်းဘာကြီးတော့အဲ့ဒါမျိုးရွယ်တူဟုတ်တယ်ငါတငယ်ချင်းငယ်ပေါင်းတငယ်ချင်းမင်းတို့ကလေငါမိမအသက်16နှစ်မိမကိုယူထားတယ်ဆိုတော့မင်းတို့လည်းသိသားတယ်သိတာဟောဘာကြီးရလဲမနေ့ကငါအဲ့ငမင်းစီကိုကွန်းသွားစားရင်းနဲ့ငမင်းကငါ့ကိုပြောတယ်တငယ်ချင်းငထမ်းတဲ့မင်းအသက်ငယ်ငယ်ချိုးချိုးလေးမိမလေးယူထားတာဆေးတော့လုံမှာပေါ့တဲ့အဲ့ဒါနဲ့သူသုံးနေကြဆေးတွေကနေခွေးပြီးတော့ငါ့ကိုတထုပ်ပေးလိုက်ယောက်ျားအားတိုးဆေးအဲ့ဒါဟာမေးတာပေါ့အေးအောင်လို့ငါကြတော့အသက်ငယ်ငယ်ချိုးချိုးလေးမိမကိုယူထားလို့အဲ့ဆေးလိုရတယ်ဆိုတော့ဟုတ်တယ်လို့မင်းကကြတော့မင်းမိမလည်းအသက်ကြီးနေပြီမင်းလည်းအသက်ကြီးနေပြီဆေးလိုသေးလားကွာလို့အဲ့ဒါနဲ့ငယ်ချင်းကမင်းပါသိလို့လေတဲ့အဲ့ခုလက်ရှိမိမဆိုတာငါဟန်မဲဆောင်ထားတာတဲ့တကယ်တော့တက်တော့တွေကကောင်မလေးတွေငါ့ကိုရွေးစားနေတာ10 ယောက်ရှိတယ်အဲ့ကြောင့်ဆေးဆောင်ထားတာအဲ့ဒါနဲ့ငါလေးအားကြလို့မင်းတို့ကောင်ကဒီကိုဘာလို့လုပ်တာကျွန်တော်ပြောပြမယ်ဘာကြီးရလဲအဖေကဈေးကုန်တင်နေရတယ်မုံလေးကချူရတယ်အတက်ကိုအတပရာနဲ့ဆွဲဆိုင်နေရတယ်ပတ်ဝင်းကျင်မှာမကောင်းတာမြင်ပေမဲ့သူကအိမ်ထွက်ကြတော့နတ်သမီးလေးဖြစ်နေပြန်ရောညနို့ပြောတာဘလို့ဘာကြီးဘလို့လို့ညနို့သိတာတော့မင်းတို့ကောင်ညနို့စီကိုလာတာဟုတ်တယ်လေသူတင်းမမတက်ခင်လေတင်းနေအဲ့ဒါဆိုတော့ငါတို့တော့ပြန်လိုက်ကြတော့မနေ့ကမှတစ်ခေါက်ပြန်လာခဲ့ကြဟာဘာဖြစ်လို့တော့ဒီနေ့ကမျက်နှာလေးကိုဘာကြီးကနိုင်ယူထားတာဟုတ်တယ်တော့ရှင်းပြီးသွားပြီဘာဒီလိုလို့ဘာကြီးကအခုဆေးတော့လေပျောက်သွားပြီဆိုတော့အဲ့နိုင်ထဲကနေ2 နာရီလောက်ခွဲပြီဘာလို့ပေးရမှာဘာကြီးကလေဘာကြီးဆေးတော့လမ်းညုံပေးလိုက်ကျွန်တော်သွားယူပေးမယ်ငမင်းစီမှာငမင်းစီမှာမင်းတို့ကထပ်တောင်းပေးမှာအဲ့တောင်းပေးမယ်ဘာကြီးရတယ်လေအဲ့ဒါဆိုရင်ငါလိုက်စာပေးလိုက်ဖုန်းဆက်ပေးမယ်ဟုတ်ဒါမှဟုတ်ငါထမ်းကလှုပ်လိုက်တာလို့ပြောလိုက်ဆေးပေးလိုက်လိမ့်မယ်ဟုတ်ကဲ့မင်းတို့လူငယ်ပိုင်းတွေအဲ့ဆေးတွေယောက်ျားအားလို့စီလိုအပ်ရင်သူ့စီကဝယ်လို့ရတယ်ဟုတ်လားကျွန်တော်တင်မပြန်တယ်ဝယ်ကောင်းမယ်အေးအမြန်တော့ကျွန်တော်လည်းဟုတ်ကဲ့ဘာလို့ကျွန်တော်လည်းဝယ်သူကမိမရှိရင်မင်းကဘာလုပ်မှာဘာကြီးတက်ကဘလား89ဘာကြီးယူရတဲ့ကောင်မကြီးကဘလား78ဘာကြီးအလုံးလုံးနေနိုင်နေမင်းမရိုင်းလိုက်ဟမ်မင်းအထင်းသေးလိုက်လေဟဲ့မင်းကိုတယောက်ကမကြည့်ဘူးလားငါအဲ့တယောက်ကကိုကြည့်ပြီးတော့2 ပိုက်တာလောက်ရှိတဲ့ကြောက်တော့ကိုအသေးချာချီးပြီးမှဒီလိုမနိုင်သေးတယ်ကွာသဘောပေါက်လားချီးတာကောက်စားကြီး